မမိတ်ဆွေများဒီနေ့အဘိဓမ္မာရိုးရိုးပထမဆင်းစိတ်ပိုင်းဇယားရဲ့ဆူယိုးကိုစက်ပြီးပူဇော်မှာဖြစ်ပါတယ်အခုပူဇော်တဲ့ဏီကတော့ကျေးဇူးရှင်မူလပဋ္ဌာန်းဆရာတော်ဘုရားကြီးရဲ့ဇယားဏီဖြစ်ပါတယ်ရှင်မနေ့ကကျမတို့ကာမဇိန်54ပါးအထိပူဇော်ခဲ့ပြီးပါပြီ ဇယားကိုမပူဇော်ခင်ဇယားကြည်ပုံကြည်နီစိုးပုံစိုးနီကိုတစ်ခေါက်ပြန်ပြီးတော့ပြောပြပါမယ်ရှင်ပထမလွာဆိုရိုးဖြစ်တဲ့အတွက်စိတ်အမြီနဲ့ဇယားရဲ့ဟိုဘက်တောက်မှာရှိတဲ့စိတ်ပေါင်းခေါင်းစဉ်အောက်ကိုပဲကြည်ပါမယ်ဇယားမှာဆရာတော်ဖျားကြီးကလိုင်းအပါလေးရဲ့လိုင်းအထူရဲ့ဆိုပြီးတော့လိုင်းကို ၂မျိုးခွဲပြီးတော့ရေးဆွဲခဲ့ပါတယ်ရှင်ဒါကလိုင်းအဖြူလိုင်းအပါလေးပါဒါကလိုင်းအမဲလိုင်းအထူပါကျတော်ဖျားကြီးရဲ့သဘောကလိုင်းအပါတွေ့ရင်ဆက်ပြီးပူဇော်မယ်လိုင်းအပါတွေ့ရင်ဆက်ပြီးပူဇော်ပါမယ်လိုင်းအမဲလိုင်းအထူတွေ့ရင်ကန့်လန့်ဖြက်အလျားလိုက်ပေါင်းပြီးပူဇော်ရမှာဖြစ်ပါတယ်နောက်တစ်ဖြက်ကြည့်ပါမယ်ရှင် ลายบาတွေ့တဲ့ဆက်ပြီးပူဇော်ပါမယ်ลายบาတွေ့တဲ့ဆက်ပြီးပူဇော်ပါမယ်ลายအမဲအထူပိတ်သွားပြီးဖြစ်တဲ့အတွက်ကန့်လန့်ဖြက်အလျားလိုက်ပူဇော်ရမှာဖြစ်ပါတယ်မြင်းအမဲลายအထူကဆက်ပြီးပိတ်သွားတဲ့အတွက်မြင်းအမဲအထူပိတ်ဆက်ပိတ်ရင်အရင်ပေါင်းတာနဲ့အခုပူဇော်ထားတဲ့ပေါင်းတာကိုပြန်ပြီးပေါင်းပေးရမှာဖြစ်ပါတယ်ရှင် ကာမစိတ်56လေးပါးကိုအတူတူတစ်ခေါက်ပူဇော်ရအောင်ပါရှင်ဇယားရဲ့ခေါင်းစဉ်ကနေစပြီးပူဇော်ပါမယ်ရှင်စိတ်ပါစိတ်ပိုင်းနေဝေဒနာသင်္ခါဟစိတ်စေတသိက်ယုတ်၄ပါးဘောင်ပရမတ္ထတရား၄ပါးစိတ်အမိဘောဓမ္မစိတ်၈ပါး မောဟမှုစိတ်၅ပါးဘောင်းအာကုသိုလ်စိတ်၁၂ပါးအာကုသလဝိပယ်စိတ်၇ပါးအာဟိကုသလဝိပယ်စိတ်၈ပါးအာဟိကရိယာစိတ်၃ပါးဘောင်းအာဟိစိတ်၁၈ပါးအာကုသိုလ်စိတ်၁၂ပါးအာဟိစိတ်၈ပါး ဘောင်းအတောပနာစိတ်30ပါးမဟာကုသိုလ်စိတ်10ပါးမဟာဝိပဿနာစိတ်10ပါးဘောင်းကာမတောပနာစိတ်24ပါးအတောပနာစိတ်30ပါးကာမတောပနာစိတ်24ပါးဘောင်းကာမစိတ်54ပါး တဏီကာမဝဆရာစိတ်54ပါးဓမ္မကစိတ်အမြီတွေကိုပြောပါမယ်ဓမ္မမိတ်ဆွေတို့ကအရေအတွက်ပါးလေးတွေကိုပဲပူဇော်ပေးပါရှင်လောဘမှုစိတ်7ပါးဒေါသမှုစိတ်7ပါးမောဟမှုစိတ်7ပါးဘောင်းအာကုသိုလ်စိတ်7ပါးအာကုသလဝိပယ်စိတ် အာဟေကုသလဝိပယ်စိတ်7ပါးအာဟေကရိယာစိတ်3ပါးအာဟေစိတ်7ပါးအာကုသိုလ်စိတ်7ပါးအာဟေစိတ်7ပါးဘောင်းအတောပနာစိတ်5ပါးမဟာကုသိုလ်စိတ်7ပါးမဟာဝိပယ်စိတ်7ပါးမဟာကရိယာစိတ်7ပါးဘောင်းကာမတောပနာစိတ် အတောပနာစိတ်54ပါးကာမတောပနာစိတ်24ပါးဘောင်းကာမစိတ်54ပါးတဏီကာမဝဆရာစိတ်54ပါးပရမတ်ထတရားဘယ်နှပါးရှိပါသလဲရှင်54ပါးပရမတ်ထတရား၄ပါးကိုပူဇော်ပေးပါရှင် အကုသိုလ်စိတ်12ပါးကိုပူဇော်ပေးပါရှင်။သောတမှုစိတ်7ပါး၊သောတမှုစိတ်8ပါး၊မောဟမှုစိတ်8ပါး။ဘောင်းအ
Ahing say such a bago, Puzo Bibashi. Agu do say, Senepa. Ahe say, Senepa. Bao, Kama tobana say, Nasali bago, Puzo ba machine. Tobana say, Kama tobana say, Pau Deni Kama wasra say, Nase liba. Agu do say, Ahe say, A tobana say, Kama wasra say, Kama say. ဒီတစ်ခါကျွန်မကစိတ်အမိကိုပူဇော်တဲ့နေရာမှာလောဘမှုစိတ်ဆိုတာကိုစိတ်ကိုမထဲတော့ပါဘူးလောဘမှုလို့ပြောရင်ဓမ္မမိတ်ဆိုတာရှင့်လို့ပူဇော်ပေးပါနော်လောဘမှုရှင့်ဒေါသမှုရှင့်မောဟမှုရှင့်အာကုတလဝိဘက်ရှင့်အာဟေကုတလဝိဘက်ရှင့်အာဟေကရိယာမဟာကုတုရှင့်မဟာဝိဘက်ရှင့်မဟာကရိယာလောဘမှု ဒေါသမှုမဟာမောဟမှုအာကုဝိခဏအတူလေးပြောမယ်နော်အာကုဝိအာဟေကုဝိအာဟေကရိယာမဟာကုမဟာဝိမဟာကရိမဟာကုမဟာဝိမဟာကရိမဟာကုဝိ ကရိရှင်ရှင်မဟာကုဝိကရိဆိုရင်ရှင်ရှင်ရှင်နောက်တစ်ခါပြန်ပူဇော်ပါမယ်မဟာကုသို့ရှင်မဟာဝိဘက်ရှင်မဟာကရိယာရှင်မဟာကုရှင်မဟာဝိရှင်မဟာကရိရှင် မဟာကုသို့ဒီလဲရှင်မဟာဝိဘက်လဲရှင်မဟာကရိယာလဲရှင်ဖြစ်တဲ့အတွက်မဟာဆိုရင်ရှင်လို့မှတ်ထားပေးပါရှင်မဟာဆိုရင်ရှင်မဟာကုသို့ရှင်မဟာဝိဘက်ရှင်မဟာကရိယာရှင်မဟာကုရှင်မဟာဝိရှင်မဟာကရိရှင်မဟာကုဝိကရိရှင်ရှင်မဟာဆိုရင် လောဘမှုမဟာကုသို့အာဟေကုတလဝိဘက်စေမဟာဝိဘက်မဟာကရိယာအာကုဝိအာဟေကုဝိအာကုသို့စေကာမတောပနာစေကာမတောပနာစေ Mahakudose, Mahawibese, Mahakriase, Mahakudo, Mahawibe, Mahakriya, Mahaku, Mahawi, Mahakri, Mahaku, we kri, Mahasoye. Tomorrow, the cow Piapuzo Babeshi. Love a muse, daughter muse, moha muse, akutala we best say, ahe kutala we best say, ahe kriyase, maha kudose, maha we best say, maha kriyase, ahe say, atobna say. Kama se, Kama wasra se, Kama se, Kama wasra se, Paramatha deya, Paramatha deya, Dodhe mu, Mohe mu,
Agudala vibhe se. Ahe gudala vibhe se. Ahe kriya se. Maha gudo se. Maha vibhe se. Maha kriya se. Maha ku. Maha vi. Maha kri. Maha ku vi kri. Maha suyi. Tomorrow, the cow a to do Piamido Puzoya machine, the Yaya Gonsiani Sabi Puzobame. Say by ne, wait a night, think a ha. Say the day, yo, neighbor, bow, Pramata de ya, leba. Say a me, love a muse, shippa. Daughter muse, nepa. Mohe muse, nepa. Pao akudo se sanepa. Akudala vibe se kwanepa. Ahe kudala vibe se shippa. Ahe kriya se tomba. Pao ahe se shippa. Akudo se sanepa. Ahe se shippa. Pao atobana se tosepa. Maha kudo se shippa, maha vibha se shippa, maha kriya se shippa, bhao kama tobna se nese leba, atobna se toseba, kama tobna se nese leba, bhao kama se ngase leba, teni kama vasra se ngase leba. Agudo se, sanepa. Did you cause the Yamataro, no? Agudo se, sanepa. Ahe se, sanepa. Maha gudo se, sanepa. Maha vibe se, sanepa. Maha kriya se, sanepa. Kama tobana se, sanepa. Kama wasra se, sanepa. Kama se, sanepa. Lobe mu se, sanepa. Ahe kutala vibe se, Maha kudo se, shippa. Maha vibha se, shippa. Maha kriya se, shippa. Dhoda mu se, nepa. Moha mu se, nepa. Ahe se, shippa. Akudo se, sanepa. Ahe se, shippa. Atobana se, tosepa. Atobana se, tosepa. Ahe se, shippa. Akudo se, sanepa. Kama tobana se, Kama wasra se, Kama se, Paramatha deya, Paramatha deya liba go puzo bibashi. Pao Paramatha deya liba. Agudo se sanapa go puzo bibashi. Ahe se se shippa go puzo bibashi. Agudo se. Ahe se. Pa. Maha gudo se. Maha vibe se. Maha kriya se. Pao kama tobana se kama se kama se kama wasra se lobe mu se ahe kutala vibe se maha kudo se maha vibe se maha kriya se dine de lao be na ba me shin